မောင်နှောင်မြို့နယ်ကဒေသခံမွတ်စလင်၄၀၀ကျော်ကိုဘေးလွတ်ရာနေရာတွေကိုရခိုင်မျိုးသားအဖွဲ့ချုပ်အရခတတော် ULAA ကရွှေ့ပြောင်းပေးခဲ့ပါတယ်။ရွှေစားကြီးရွာအုပ်စုအတွင်းမှာရှိတဲ့ကြီးရွာတွေကဒေသခံမွတ်စလင်တွေကိုမနေ့ကဇွန်လ26ရက်နေ့မှာရွှေ့ပြောင်းပေးခဲ့တာဖြစ်ပါတယ်။မြို့သိမ်းတပ်ဖွဲ့ပြင်းထန်နေတဲ့မောင်နှောင်မြို့နယ်အနီးအနားကြီးရွာတွေကိုစစ်ကောင်စီကလက်နက်ကြီးပစ်ခတ်မှုတွေနဲ့လေကြောင်းဘုံကျဲမှုတွေရှိနေတာကြောင့်အခုလိုဘေးလွတ်ရာနေရာတွေကိုရွှေ့ပြောင်းခဲ့ကြရတာဖြစ်ပါတယ်။မောင်နှောင်မြို့နယ်မှာကြန့်ရှိနေသေးတဲ့လက်ကျန်စခန်းတွေအားလုံးကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်တော့မှာဖြစ်လို့မောင်နှောင်မြို့သူမြို့သားတွေအနေနဲ့စစ်ကောင်စီခုခံစစ်ပြင်ထားတဲ့နေရာတွေတိုက်တာအဆောက်အုံတွေပေါ်ကစနိုက်ပါပစ်ဖို့အတွက်ပြုလုပ်ထားတဲ့နေရာတွေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရှိတဲ့နေရာတွေမှာအတူတကွပူးတွဲနေထိုင်ခြင်းမျိုးမပြုလုပ်စေဖို့နဲ့ဇွန်လ26ရက်နေ့ကနေစတင်ပြီးတော့မောင်နှောင်မြို့အတွင်းကနေအငြင်းဆုံးချက်ရှင်းဆုတ်ခွာကြဖို့ကို ULAA ကတတိပေးထုတ်ပြန်ထားတာဖြစ်ပါတယ်။